အသက်38နှစ်ပြည့်မွေးနေ့လေးကိုတောရဲကအကိုရီမောင်နေလှုပ်ပြီးတဲ့ကိတ်ပူတင်လေးနဲ့ဖြတ်သန်းခဲ့တဲ့ဆိုတဲ့တရုတ်ဆောင်များနှင်းရှင်လွင်ငလာပါပရိသတ်ကြီးရေမမများလို့ပရိသတ်တွေကချစ်စနိုးနဲ့ခေါ်ကြတဲ့တရုတ်ဆောင်မင်းသမီးကျော်များနှင်းရှင်လွင်ကတော့အရှမ်းလဲလှသလိုတည်ကြည်တဲ့ရုပ်ရည်အသွင်ပြင်ကြောင့်ပရိသတ်တွေရဲ့အခြေခံခဲ့ရသူတစ်ယောက်ပဲဖြစ်ပါတယ်တရုတ်ဆောင်များနှင်းရည်လွင်ဟာအနုပညာလောကမှာနာမည်ရနေတဲ့မင်းသမီးတစ်လက်ဖြစ်ပေမယ့်ပြီးခဲ့တဲ့2021ခုနှစ်နိုင်ငံရေးအခြေအနေတွေပြောင်းလဲခဲ့တဲ့အချိန်ကနေစပြီးသူမရဲ့ခံယူချက်ရည်တည်ချက်တစ်ခုတည်းနဲ့မင်းသမီးဆိုတဲ့ဂုဏ်ပုဒ်ကိုဆွံ့လွတ်ခဲ့တာပဲဖြစ်ပါတယ်လက်ရှိမှာလည်းမြန်မာနိုင်ငံထဲကအစွန်အဖျားတနေရာမှာနေထိုင်နေတဲ့များနည်းရည်လွင်ဟာသူမရဲ့မွေးနေ့တိုင်းမှာအိမ်ပြန်ပြီးမိသားစုနဲ့မဆင်နွှဲရတာ3နှစ်လောက်ရှိပြီဖြစ်ပါတယ်။မနေ့ကဇန်နဝါရီလ12ရက်နေ့ကတော့တရုတ်ဆောင်များနည်းရည်လွင်ရဲ့အသက်38နှစ်ပြည့်မွေးနေ့လေးပဲဖြစ်ပြီးသူမရဲ့မွေးနေ့လေးကိုတော်ရဲကအကိုရီမောင်တွေကဝိုင်းပြီးတော့မွေးနေ့ပွဲလေးလုပ်ပေးတဲ့အကြောင်းဒီနေ့အသက်38နှစ်ပြည့်ပါပြီ။ချစ်ရတဲ့အကိုရီမောင်ရဲ့မွေးနေ့ကိတ်ပူတင်ကိုလည်းအရန်စားလို့ကောင်းတယ်အရန်လဲကြိုက်ပါတယ်ပြုလုပ်ပုံအစင်စင်ပါတင်ပြထားလို့လေးလာကြည့်ရှုနိုင်ပါတယ်ရှင်ဆိုပြီးသူမရဲ့ဗီဒီယိုအမှတ်တရလေးကိုပါမျှဝေပေးလာခဲ့တာဖြစ်ပါတယ်တရုတ်ဆောင်များနေရှင်လွင်ကတော့မွေးနေ့မှာတော်ရဲကညီကိုမောင်နှမတွေနဲ့ပဲပျော်ပျော်ရွှင်ရွှင်ဖြတ်သန်းရင်းအမှတ်တရတွေဖန်တီးခဲ့တာဖြစ်ပါတယ်ပြည်သက်ချီအနေနဲ့လေအသက်38နှစ်ပြည့်သွားတဲ့တရုတ်ဆောင်များနေရှင်လွင်ရဲ့မွေးနေ့လေးအတွက်အမတ်တရားမွေးနေ့ဆုတောင်းစကားလေးပြောကြားပေးခဲ့ပါအောင်ရှင်အိမ်နဲ့လာမနေနေကြောက်ဘူး။ဘယ်လိုလဲကြည်ကြီးမြ။ကြည်ကြီးပါ။ဘယ်လိုရဆင်းလာနေပြီ။အေး။ကောင်းနေနေရော။ကျွေးမယ်ကျွေးမယ်။အဲ။ဟိုပြန်လို့ရပြီ။ဒါတော့ကျွန်တော်တို့ဖလိုဝက်နည်းပညာတွေနဲ့စီမံဖော်ဆက်မဲ့ကိတ်မုတ်လုပ်ဖို့ပြင်ဆင်နေပါဗျ။ဒါကတော့ပြင်ဆင်ထားတဲ့ဟာပါမိဘပေါ်မှာသွားခင်မှာကျွန်တော်တစ်ချက်ဖွင့်ပြမယ်နော်အားလုံးတစ်ချက်ကြည့်ကြည့်လိုက်ပါတနတန်တန်တနတန်တန်ပြန်ပိတ်လိုက်တော့မယ်ခဏပဲပြမယ်ပြန်ပိတ်လိုက်ပြီဒါကတော့အားလုံးပြမယ်ပေါဝင်ပစ္စည်းကဒီပစ္စည်းပါဒါအရေးကြီးဆုံးပေါဝင်ပစ္စည်းနော်အိုးကြုံကြပါမဖြစ်သေးဘူးအသေးတစ်ခုသွားချိန်မှရမယ်အဲ့မှာအသေးတစ်ခုမှာအသေးနှစ်ခုချိန်လိုက်ပြီဒါအဓိကပေါဝင်ပစ္စည်းပေါ့နော်နောက်တစ်ဆင့်ကဘာလုပ်အောင်လဲဆိုတော့မီးဖို့ပေါ့တင်အောင်မီးဖို့ပေါ့တင်ပြီမီးဖို့တင်နေမီးဖို့တင်လိုက်ပါပြီမီးဖို့တင်ပြီဘာဆက်လုပ်ကလဲဆိုတော့ပြပါမယ်ရက်ခတ်ကပါလေရက်ခတ်အဲ့မှာကိတ်လေးရပါပြီရသွားပြီအမနောက်တစ်ဆင့်ဘာလုပ်နေလဲမကြည့်နဲ့အဲ့ဒါအလေကိုကိတ်အလေကိုဂျင်းတိတ်နေတယ်ဂျင်းချင်းအာဒါတော့ရုပ်ချောချောလေးနဲ့စာလုံးပုံဖော်နေတာပါအဲ့ဒါပေါ်ပါတယ追呗哎
ဟိုပြန်လို့ရပြီ